ဒါပေမဲ့ခရစ္စတီယာနိုကတော့သူအစင်ဖေမှာပါလို့မိခင်ဖြစ်သူကိုပြောခဲ့တယ်။သူအစင်ဖေကိုပြေးရမယ်လေ။သူ့ရဲ့နှလုံးရောဂါကိုကုသဖို့လေးစားခွဲစိတ်မှုခံယူခဲ့ရပေမဲ့ရက်အနှဲငယ်အကြာမှပဲဘာမှမဖြစ်ခဲ့သလိုမျိုးကွင်းထဲပြန်ဆင်းပြီးလိကျင်ခန့်တွေလုပ်ခဲ့တယ်။လက်လျှော့လိုက်ဖို့ဆိုတာသူ့အတွက်ဘယ်တော့မှရွေးချယ်စရာမဟုတ်ခဲ့ပါဘူး။အသက်16နှစ်အရွယ်မှာတော့ Sporting Lisbon အသင်းရဲ့နီးပြတွေကသူတို့စီမှာထူးခြားတဲ့ယေဒနာတစ်ပါးရှိနေပြီဆိုတာသိထွားကြပြီ။သူတို့ကရိုနယ်ဒိုကိုသူ့ထက်အသက်ကြီးတဲ့ကောင်လေးတွေနဲ့အတူထည့်ကစားခိုင်းတဲ့အခါသူကအကြီးတွေကိုတောင်လူရဲစရာဖြစ်အောင်လုပ်ပြခဲ့တယ်။တစ်ဖက်ကိုလှည့်စားပြပြီးနောက်တစ်ဖက်ကိုအရှိန်နဲ့ထွက်သွားပုံတွေကနောက်ခံလူတွေကိုမျက်စိလဲလမ်းမားသွားစေခဲ့တာပေါ့။ Sporting အသင်းမှာတခြားသူတွေအိမ်မက်တောင်မမတ်ရဲတဲ့အရာတွေကိုလုပ်ပြနိုင်တဲ့ကောင်လေးတစ်ယောက်ရှိနေပြီဆိုတဲ့သတင်းကလေးအလင်းအမြန်ပဲပြန့်နှံ့သွားခဲ့ပါတယ်။အဲဒီနောက်2003ခုနှစ်မှာတော့ဘောလုံးလောကရဲ့သမိုင်းကြောင်းကိုထာဝရပြောင်းလဲစေမဲ့ပွဲစဉ်တစ်ပွဲရောက်ရှိလာခဲ့တယ်။ Sporting Lisbon အသင်းဟာ Manchester United နဲ့ခြေစမ်းပွဲကစားခဲ့တာပါ။အင်္ဂလန်ရဲ့ဘီလူးကြီးဖြစ်တဲ့ United ကဒါဟာလွယ်ကူတဲ့ပွဲတစ်ပွဲဖြစ်လိမ့်မယ်လို့ထင်ထားခဲ့ပြီးမြဲတကယ်တမ်းမှာတော့အစိမ်းနဲ့အဖြူရောင်ဝတ်စုံဝတ်ထားတဲ့ပိန်ပိန်ပပစင်ကျော်သက်လေးရဲ့ပညာပြတာကိုပဲခံလိုက်ရပါတော့တယ်။ရိုနယ်ဒိုဟာဝါရင်ပရီးမီးယားလိနောက်ခံလူတွေကိုအရေးနောက်ပဲလိုက်နေရအောင်အဆက်ခွဲပြခဲ့တယ်။သူ့ရဲ့ခြေလမ်းအလဲအပတ်တွေကလျှက်စီးလိုမြန်းဆန်တယ်လို့အရှင်ကလည်းလျှက်စစ်စီးနေတယ်လို့ပါပဲ။ပွဲသိမ်းခရမှုလိုက်တဲ့အချိန်မှာတော့ United ကစားသမားတွေကသူတို့ရဲ့နီးပြကြီး Sir Alex Ferguson ကိုဒီကောင်လေးကိုအခုချက်ချင်းခေါ်ယူဖို့ဝိုင်းပြီးတောင်းဆိုကြပါတော့လေ။သူတို့ဒီလိုလူမျိုးကိုတခါမှမမြင်ဘူးခဲ့ကြဘူးလေ။ပါရမီရှင်တွေကိုအကဲခရမှာနမေကြီးတဲ့ Sir Alex ဟာအဲ့ဒီအချိန်မှနဲ့ချက်ချင်းဆုံးဖြတ်ချက်ချလိုက်ပါတော့လေ။ Cristiano Ronaldo ဟာအနီရောင်ဝတ်စုံကိုဝတ်ဆင်ရပါတော့မယ်။အဲ့ဒီအချိန်ကစေကျော်သက်ကစားသမားတယောက်အတွက်စေချင်းတင်ပြောင်းရွှေကြီးဖြစ်တဲ့ပေါင်စနစ်တတမနစ်လေးတန်းနဲ့ Manchester United ဟာဒီမဒီရာကျွန်းသားလေးကိုအင်္ဂလန်စီခေါ်ဆောင်လာခဲ့တယ်။သူအင်္ဂလိပ်စကားသိမ့်မပြောတတ်သေးသလိုအင်ကိုလည်းလွမ်းတယ်မိခင်ဖြစ်သူကိုလည်းလွမ်းကြရတယ်။ဒါပေမဲ့အဲ့ဒီအထင်ကဝတ်စုံကိုသူဝတ်ဆင်လိုက်တဲ့အချိန်မှာတော့ယခုလိုစိတ်ဝင်စားစရာကောင်းတဲ့ဘောလုံးသမိုင်းသတင်းလေးတွေကိုနားဆင်ခံစားဖို့ကျွန်တော်ရဲ့အကောင့်လေးကို follow နေထားပါဦးဗျ